Ladies and gentlemen, guys, and girls, my name is Wife of Glory, again from SanctityGold.org. အဲ့တော့ဒီတက္ကသိုလ်ကျွန်တော်မိတ်ဆွေတို့ကျွန်တော် session ကြောင်းထပ်ပြီးတက်ပြောမယ် session ကြောင်းထပ်ပြီးတက်ပြောမယ်ဆိုတော့ကျွန်တော်တို့ဘာတွေလေ့လာခဲ့တာအောင်လွယ်လွယ်လေးပဲကျွန်တော်တို့လေ့လာခဲ့တဲ့ချက်တရား number 1ဘာလဲ session ကိုသုံးတော့မယ်ဆိုကျွန်တော်တို့ဘာလုပ်ရလဲလဲကျွန်တော်မိတ်ဆွေတို့ပြော session step ကိုခေါ်ရတယ်လို့နော် session ကိုသုံးမယ်ဆိုတစ်ချက် session step ကိုခေါ်ပါအဲ့တော့ကျွန်တော်လာပြီးတော့to you session to you exercise 1 session session ကိုသုံးတော့မယ်ဆို number 1ကျွန်တော်တို့က access as e s s i o n session start ဆိုတဲ့ function လေးကိုခေါ်ပြအောင်ခေါ်ပြပါနံပါတ်1ကျွန်တော်တို့ session မှာ set လုပ်မယ်အဲ့တော့ session ကို set လုပ်မယ်ဆိုရင် $_scssion session ဆိုပြီးတော့ကျွန်တော်တို့ set လုပ်ခြင်းနဲ့ key ကိုပေးလိုက်ဒီမှာလာပြီးတော့၎င်း key အတွက်တက်မှတ်ထားတဲ့ value ကိုကျွန်တော်တို့ဒီဘက်မှာလာပေးလိုက်ဟုတ်ပြီနော် value ပေါ့ value value တစ်ခုလားနှစ်ခုလားဘယ်နှစ်ခုကြာပြီးတော့ session key ကိုတက်မှတ်ရတယ် key တော့မတူစင်းတဲ့ unique ဖြစ်ပေါ့ဟုတ်တယ်မလားပြီးရင် session ရှိလားမရှိလားချက်ချင်းတယ်ဆိုကျွန်တော်တို့က x x ပေါ့ INXCD x function လေးသုံးပြီးတော့ကျွန်တော်တို့က session ရဲ့ button ကိုဆက်ချင်အောင် session ရဲ့ကျွန်တော်တို့ဆက်ချင်တာကျွန်တော်တက်မှတ်ခဲ့တဲ့ key ပေါ့ username ဆိုလဲ username ရှိလားမရှိလားဆက်ပါဟုတ်ပြီနော် session ကိုဖြတ်ချင်ဘာလုပ်ရမလဲ SCSSI1 session ပြန်တို့ DESTRY destroy ဆိုပြီးခေါ်ပြီးလိုက်တခုစီပဲဖြတ်ချင်ရော session အများ session key အများကြီးတက်မှတ်တဲ့ခေတ်ကတခုပဲဖြတ်ချင်ရောဒါဆိုရင်လည်းကျွန်တော် access ဆိုပြီးတော့ dollar sign session နဲ့ရမှာကျွန်တော်ဖြတ်ချင်တဲ့ key လေးကိုဝယ်ပေးလိုက်အဲဒါဆို၎င်း key လေးကိုဖြတ်ပေးလိုက်မယ်ကျွန်တော်တို့နော်အဲ session နဲ့ပတ်သက်ပြီးကျွန်တော်ကလေ့လာတဲ့အများကြီးမရှိဘူးတကယ်တော့နော်အဲ session ကဘာအလုပ်လုပ်ပေးလိုက်လဲ session က global variable ပဲဖြစ်တယ်အဲတော့ကျွန်တော်ဒီမှာတက်မှတ်ခဲ့တဲ့ session ကိုဒီဘက် product file လေးလမ်းခေါ်လို့ရလို့ member file လေးလမ်းခေါ်လို့ရတယ် log out file လေးလမ်းခေါ်လို့ရတယ်ဘာကြောင့်လဲ session က global မဟုတ် super global ဟုတ်ပြီနော်အပါပေါ့ global အပါပေါ့အဲ့လိုဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ကတခြား file တွေလည်းလမ်းခေါ်လို့ရတယ်အဲ့တော့ဒီ session တက်မှတ်ပြီးသွားရဆိုလမ်းစစ်နေလို့ရတယ်ကျွန်တော်က session တန်ဖိုးရှိလားရှိလားမရှိရင်မဝင်ခိုင်းဘူး session တန်ဖိုးလည်းဘယ်အချိန်မှရှိမှာလို့ login လုပ်လို့အောင်မြင်သွားတဲ့အချိန်မှရှိမှာလေနော်တို့မဟုတ် register လုပ်လို့အောင်မြင်တာပေါ့မိတ်ဆွေတို့စိတ်ကြိုက်တက်မှတ်လို့ရတယ်အခုက3000အောင်တင်ပေးတာနော်အဲ့တခါလေကြရင်ကျွန်တော်နောက်ပိုင်းကျတော့ဘယ်လိုလုပ်ကြလဲဆိုတော့လူတွေကလေဒီမှာလာပြီး AUD.PHP ဆိုပြီးတိစောက်ထားတယ်။ AUD.PHP ဆိုရယ်နော်။အဲ့တော့ AUD.PHP တိစောက်ပြီးဘာလုပ်လဲဆိုတော့ကျွန်တော်ကအများသူကလေနော်။ AUD.PHP မှာဘာအာ session start ဆိုပြီးတော့လုပ်လိုက်တယ်။ပြီးရင်ကျွန်တော်ကဘာလုပ်လဲဆိုတော့ session ရဲ့တန်ဖိုးစစ်ဆေးတယ်။ SCXR ပါလေ $_session ရဲ့မှာကျွန်တော် username ကို key ကိုဆက်ရှင်နေဆိုရင် username ရှိလားဆက်စေးတယ်အဲ့ဒါရှိခဲ့ရင်ဒီလုံးလုံးပဲပေါ့အခုကျွန်တော်မရှိခဲ့ရင်လုံးမယ်လို့ပြောလိုက်မယ်မရှိခဲ့ခြင်းကမှန်တယ်ဆိုရင်ကျွန်တော်ဘာလုပ်ခိုင်းမလဲဆိုတော့ဟာဒါ LOCATION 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 ပြီးမှတို့ကျွန်တော်က index.php မရှိခဲ့ရင်ပေါ့နော်ရှိခဲ့ရင်တော့ဘာမှမလုပ်ဒီတိုင်းထားထားခဲ့မယ်နော်အဲ့ဒါမှကျွန်တော်ဘာလာလုပ်လဲဆိုတော့ချိုးရဒီမှာနောက်ပိုင်းကအလုပ်တွေအများကြီးထပ်ပြီးထည့်ယူလို့ရတယ် session နဲ့ပတ်သက်ပြီးတော့เนาะအဲ့တူကဘာလုပ်လဲဆိုတော့ session step တွေပါဒီမှာမစစ်တော့ဘူးဒီမှာလည်းကျွန်တော် session step တွေပါမစစ်တော့ဘူးဘာဘဲခေါ်ပြီးလဲတော့ include ဆိုပြီးတော့ကျွန်တော်ကပါတယ်လေ order.php ဆိုပြီးတော့ဒီမှာလာထည့်ပြီးလိုက်တယ်အဲ့ order.php ကို copy ကူးပြီးတော့ arrow detail လာထည့်တဲ့ပုံပဲပေါ့เนาะအဲ့လိုပဲဒီမှာလည်းကျွန်တော်က session တွေအများကြီးလာမရေးတော့ဘာလုပ်လိုက်လဲ include ဆိုပြီးတော့ order.php ကိုဒီမှာလာပြီး include လုပ်လိုက်တယ်ဟုတ်ပြီเนาะပြီးရင်ကျွန်တော်ကပါပါဆစ်ရှင်တဲ့ file တိုင်းမှာဒီ org ကိုလာပြီးတော့လာထည့်ပြီးထားလိုက်အောင်နေပါတော့အဲ့ကြိုင်လေကျွန်တော် effect ကတော့မပြောင်းအောင်လေ refresh လုပ်မယ် log out လုပ်မယ် home ကနေပြီးတော့ကျွန်တော် product ကိုသွားရမရဘူး index ကိုသွားရမရဘူးတော့မလားပြီးရင်ကျွန်တော်မှာ live wifi 1.3.2 ညွှန်းမယ် there we go member pay product pay ကြိုက်တာဝင်လို့ရပြီ login log out လုပ်လိုက်ဝင်လို့ရအောင်မလားမရတော့ဘူးပေါ့နော်အဲ့တော့ session နဲ့ပတ်သက်ပြီးကျွန်တော်အများကြီးလေ့လာကြရမလို့ဘူးဒီလောက်ဆိုရင် okay တယ် advanced level ကြရင်တော့ကျွန်တော်ထပ်ပြီးတော့ session နဲ့ပတ်သက်ပြီးတော့ tricky stuff လေးတွေပြမယ်အဲ့ဒီ session နဲ့ error တွေကိုကျွန်တော်စာမျက်နှာအများကြီးကနေဘယ်လိုလမ်းဖမ်းမလဲ error တွေကို looping ပတ်ပြီးဘယ်လိုအဖြေထုတ်မလဲ session ထဲမှာကျွန်တော် array တွေဘယ်လိုတင်မလဲစာဖြစ်ကျွန်တော် advanced တို့ intermediate တို့မှာတင်ပေးမယ်ဒီသင်ခန်းစာတော့ကျွန်တော်ဒီလောက်ပဲဟုတ်ပြီနော်အဲ့တော့ intermediate မှာတော့ကျွန်တော်ဒီ basic မှာတော့ session ကဒီလောက်နားလည်မယ်ဆိုတော့အောင်မြင်တယ်ကျေးဇူးအများကြီးတင်ပါတယ် wifi ကိုလာပါ sanity